Minglaba Pritaji, HTZ Senegani, Josulai Pari. Take any video remaro. Lay him up, gentle, two senate, habiani, jangu, disapito mabe, pipari. Flying fish look horrid, hurry her. Aso goody ding, am you new way, the motiang am you repiga. Music bound, lazy loud shibari. Adding hurry her, a year is that thing heavy. A diesel, a year is a car of such a lama da shibari. Tabby melee, adding hurry ma, not down many do it ye a do shibi. Down dinner, sudani, bashibi. သူတို့ရဲ့အမိကတော့နှစ်ခွပုံစံမျိုးဖြစ်ပါတယ်။တချို့မျိုးစိတ်တွေဆိုရင်အတောင်ပုံတန်ရှည်ရဲ့နှစ်ခုစီပါရှိပါတယ်။ပိုပြီးထူးဆန်းတဲ့မျိုးစိတ်တွေဆိုရင်ရေရဲ့ပုံစံအတောင်၄ခုထိပါရှိပါတယ်။ငါးပြန်နေဟာ flying fish လို့အမည်ပေးထားပြီးမယ်လေ။တကယ်တမ်းမှာတော့လေထဲမှာပြန်တန်းနိုင်စွမ်းမရှိပါဘူး။ဒါပေမဲ့လေအဲ့ဒီငါးတွေဟာရေထဲကနေလေထဲကိုအရှိန်နဲ့ခုန်ထွက်ပြီး တောင်ပေနဲ့တူတဲ့သူတို့ရဲ့ရေရက်တွေကိုဘေးမှာပြန်ကလေဟုန်စီးနိုင်ကြတာဖြစ်ပါတယ်။အဲ့ဒီငါးတွေဟာရေထဲမှာအရှိန်ယူပြီးရေပေါ်ကိုခုန်တက်ပြီးတဲ့အချိန်မှာတော့တောင်ပေနဲ့တူတဲ့သူတို့ရဲ့ရေရက်တွေကိုဖြန့်လိုက်ပါတယ်။သူတို့ရဲ့ခန္ဓာကိုယ်ဟာအရွယ်အစားသေးငယ်ပြီးလေခွင်းအားကောင်းတဲ့ပုံစံမျိုးဖြစ်နေရကြောင်းအလွယ်တကူပဲလေဟုန်စီးနိုင်ကြတာဖြစ်ပါတယ်။ရေမျက်နှာပြင်
ဒီကနေ့မှာဆိုရင်ငါးပြန်တွေရဲ့အချိန်နှုန်းဟာအရန်ကိုမြန်ဆန်နေလို့ပြောရမှာပဲဖြစ်ပါတယ်။လေထဲမှာဆိုရင်အဲ့ဒီငါးတွေရဲ့လေဟုန်စီးတဲ့အချိန်နှုန်းဟာတနအီကိုစေမိုင်နီးပါးအထိအမြန်နှုန်းရှိပါတယ်။ဒါပြင်အဲ့ဒီငါးတွေဟာလေဟုန်စီးနေရင်ရေထဲပြန်မြုပ်သွားပြီးရေထဲကနေနောက်တစ်ကြိမ်ခုန်ထွက်ကလေဟုန်စီးတဲ့အချိန်ပေါင်းညံ့များစွာပြုလုပ်နိုင်ပါတယ်။ အရန်တန်မာတဲ့ငါးပြန်တချို့ဟာရေထဲကနေထိုးထွက်ပြီးလေဟုန်တစ်ခါစီးတဲ့အကွာအဝေးဟာပေ၆၀၀အထိရောက်ရှိနိုင်ပါတယ်။လေဟုန်စီးတဲ့အချိန်ရင်၂ကြိမ်၃ကြိမ်လောက်ကိုပေါင်းပြီးဖော်ပြရမယ်ဆိုရင်တော့အကွာအဝေးဟာပေ၁၃၀၀အထိရောက်ရှိနိုင်မှာဖြစ်ပါတယ်။တကယ်တော့ငါးပြန်တွေဟာစော်ကစားလို့တဲ့ရည်ရွယ်ချက်နဲ့အခုလိုလေထဲကိုတက်လာတာမဟုတ်ပါဘူး။ ရှေးအောင်မှာသူတို့ကိုဖမ်းယူစားတောက်တဲ့ရေနေသားရဲ့တရိတ်ဆန်တွေရဲ့ရံကနေရှောင်လွဲဖို့ရေထဲကနေခုန်ထွက်ပြီးလေထဲမှာအရှိန်နှုံးမြင့်မြင့်နဲ့လေဟုန်စီးပြီးထွက်ပြေးလွတ်မြောက်ဖို့ကြိုးစားကြတာဖြစ်ပါတယ်။ဒါပေမဲ့လေရေထဲကသားရဲတွေကိုကြောက်ဖို့လေထဲကိုခုန်ထွက်တဲ့အချိန်မျိုးမှာငါးတွေကိုဖမ်းယူစားတောက်တဲ့ငှက်တွေရဲ့ထိုးတုတ်ချင်းကိုခံရလေရှိပါတယ်။ ငါးပြန်တွေဟာတခါတလေမှာလေထဲကိုခုန်ထွက်ဖို့အခွင့်မသင့်တဲ့အချိန်မျိုးမှာဆိုရင်သူတို့ကိုဖမ်းယူစားတောင်းမဲ့ရေနေသားရဲ့တရိတ်ဆန်တွေရဲ့ရံကကာကွယ်ဖို့အတွက်ရေထဲမှာပေါက်တဲ့အပင်လေးတွေအဖြစ်ကိုယံဖြောက်တတ်ကြပါတယ်။Flying fish ဆိုတဲ့ငါးပြန်လေးတွေရဲ့တက်တန်းကတော့9နှစ်ရှိပါတယ်။ပရိသတ်ကြီးဒီထူးဆန်းတဲ့ငါးပြန်လေးတွေနဲ့ပတ်သက်ပြီးမိမိရဲ့ထင်မြင်ယူဆချက်တွေကို comment မှာပြောပြပေးသွားပါအောင်နော်။နောက်ထပ်လေအခုလို စိတ်ဝင်စားဖို့ကောင်းတဲ့တရိတ်ဆန်တွေရဲ့သဘောတဘာဝတွေနဲ့ထူးဆန်းအံ့ဩဖို့အကြောင်းအရာတွေကိုဆက်လက်တင်ဆက်ပေးသွားအောင်မှာဖြစ်တဲ့အတွက်ကျမတို့ရဲ့ HTZ Channel ကို Like နဲ့ Subscribe လေးလုပ်ထားပေးဖို့တောင်းဆိုလိုက်ပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တွေအားလုံးကိုလည်းကျေးဇူးတင်ပါတယ်ရှင်။